ဟိုချန်တော်ကျင်ကအဲအဲ့နော်ဖျက်ဆောက်သွားတာဘသူလဲငါမြင်မှုတလို့ပဲတော်တော်ရင်းရင်းနှီးနှီးမြင်မှုတလို့ရှိရဲ့နော်တမုံရိုက်နေကြရဲ့အမမိဘရတယ်ခွေးနေကြတယ်ဖြစ်ဖြစ်လက်ရှိဟာနမိတ်ကောင်းတာဆိုတော့မနေ့ကဆိုင်လေးကျွန်တော် vlog ကိုတင်ထားရဲဆိုတော့ကျွန်တော်တို့ကဲသွားပြီး vlog လေးသွားကြည့်အောင်မကြည့်ရသေးတဲ့လူတွေတော့မရှိတော့ဘူးလို့ထင်တာပဲဒါပေမဲ့တယောက်တလေတော့မကြည့်ရတော့သေးဘူးပေါ့လေဆိုတော့ကျွန်တော်ကောင်းတဲ့ပွင့်နေမှာကျွန်တော်ကောင်းတဲ့တေချာမကြည့်ရသေးဘူးဆိုတော့ကျွန်တော်တူတူကြည့်ကြအောင်ဟုတ်လားဆိုတော့မကြည့်ရသေးတဲ့လူတွေရှိမှာတော့မကြည့်ရသေးတဲ့လူကျွန်တော်တူတူကြည့်အောင်ကြည့်ပြီးသွားတဲ့လူတွေကြတော့ပြန်ကြည့်ကြပါလေကျွန်တော်တူတူကြည့်ကြပါဟုတ်လားဆိုတော့ကဲကြည့်မယ် ABC ကိုဘလို့အုံနောက်နဲ့ယူလိုက်တာဟာဘာကြီးရောငါအဖွင့်ကြီးမလိုက်ထည့်ရလားအေးမဆိုပါဘူးตัวน้องมาอป่าวะเลยเอาไปท่าเลยต้นชะไล่ออกกวดดิจ้ะเอ็งอ่ะจ้ะเราเอ็งอ่ะอ๋อตะคามไม่อยู่รู้ป่ะเมียอ่ะเลยอตันอะหลอวิจ่าด่าเว้ยไม่หลบแกอยู่ล่ะฮะโอ้ยขนาดเว้ยขนาดเว้ยแกอยู่ล่ะโอ้ยเมยีเนี่ยเอาจิเอาเมยตะแกยีนี่ล่ะเมียအားလုံးမင်္ဂလာပါကျွန်တော်တို့ vlog မရိုက်တာတော်တော်လေးကြာပါပြီအခုကျွန်တော်တို့ ABC မင်္ဂလာဆောင်သွားတော့မှာပါထုံးစံတိုင်းကျွန်တော်ကနောက်ကျတယ်မြန်မာစင်ကာပူဆန်တော်ချိန်နဲ့လှုပ်လို့တာပေါ့နော်အဲ3နာရီသူ့ရဲ့မင်္ဂလာဆောင်အချိန်3နာရီဒါပေမဲ့အခုကတော့4နာရီထိုးနေပြီဒါပေမဲ့လမ်းမှာသွားမှလာမှဘာညာနဲ့ဆိုလို့ရှိရင်4နာရီခွဲကွက်တီပဲအဲ့တော့ကျွန်တော်စင်ကာပူဆန်တော်ချိန်နဲ့လှုပ်လို့တာပေါ့နော်အဲ့ဒါကို ABC ကကောင်းကောင်းဒီအနောက်မှာအနောက်မှာဖျက်ဆောက်သွားတဲ့မင်းသမီးလေးငါမြင်မှုသလိုပဲတို့မြင်မှုလားမြင်မှုလားဒီအနောက်မှာဖျက်ဆောက်သွားတဲ့မင်းသမီးလေးမြင်မှုသလိုပဲအဲ့တော့အခုသွားတော့မှာဖြစ်ပါတယ်သူကအင်းအားလန်ဖုံကြီးကျောင်းမှာလို့အစင်ကူချန်တော်ကျင်ကအဲ့နော်ဖျက်ဆောက်သွားတာဘာတူလဲငါမြင်မှုတလို့ပဲတော်တော်ရင်းရင်းနှီးနှီးမြင်မှုတလို့ရှိရဲ့နော်ဟာကျွန်တော်ရောက်ပါပြီ5နာရီ4နာရီခွဲ4နာရီခွဲစတာတော့3နာရီဒါမဲ့4နာရီခွဲကျွန်တော်ကစင်ကာပူဆန်တော်ကျင်နဲ့အလုပ်လုပ်တာအဲ့စင်ကာပူဆန်တော်ကျင်နဲ့အလုပ်လုပ်တာဆိုဘာတူပေးထားသီးလားအဓိကကျွန်တော်ပေးထားတာအဲ့ကောင်မေတော့ချင်းချင်းတနာရီခွဲနောက်ကြတယ်အဆိုင်လေးဆိုရဲကောင်လေမုံစားဖို့ပဲချင်းချင်းရုပ်ရှင်ကြည့်ဖို့ရုပ်ရှင်ကြည့်ဖို့ဆိုတော့နောက်မကြပါဘူး။ဘာလို့လဲရုပ်ရှင်ကြည့်တဏ္ဍာရီကနောက်ကြသွားတယ်သိရမလား။ရုပ်ရှင်နဲ့ကြည့်လိုက်မှာပေါ့အဲ့ကောင်သိတော့။ဘယ်တော့အဲ့မုံစားဖို့ပဲချင်းချင်းဖဲရိုက်ဖို့ပဲချင်းချင်းအပြင်သွားဖို့ပဲချင်းချင်းပွဲတက်ဖို့ပဲချင်းချင်းစီဝေးသွားဖို့ပဲချင်းချင်းအမြဲတမ်းတဏ္ဍာရီကနောက်ကြတယ်။ညွှန်းနေလား။ချိန်နဲ့တွေ့ပါတယ်။ဒါပါပါဝဲချင်းမှာ။ဟာတိုက်ရစားပြန်။တိုက်။ခုတော့စားဖို့လာမလို့။စားဖို့လာတာ။စားဖို့လာ။ပြီးရက်စားမယ်။ဇီဇီကနော်ကျွန်တော်ရဲ့မင်္ဂလာဆောင်အတွက်မန္တလေးကနေတကူတကလာခဲ့တာကျွန်တော်ရဲ့မင်္ဂလာဆောင်အတွက်။အဲအဲ့လိုမျိုးပြန်ထပ်စားရမယ်ဟောဟောမာအဲကျွန်တော်တွေ့ပါပြီသတို့သားလည်းဟယ်လိုဘာမလဲသတို့သမီးကကြာဆုံးသွားပြီလားသတို့နဲ့ကြာဆုံးသွားပြီလားအဲမရဲ့ကြောင်းနောက်တယောက်မလုံးနဲ့နော်ဒါမှအခုကဇက်လက်အခုမှဘဝအတူကိုစတာဗာစတာတော့မဟုတ်ဟာစာချုပ်ကဘယ်နှစ်လောက်ပြတ်နေလဲတော့ဖတ်ကြည့်မလားစာချုပ်လောက်ပါလားစာချုပ်လေးပဲလိုက်ပြနောက်မှအိတ်ရှာလေးပါနော်ကိုလည်းစာချုပ်ထဲမှာတက်တန်းတေချာလည်းမဖတ်ကြည့်ရသေးဘူးလာဒီတစ်နှစ်လုံးတားတယ် ABC ကိုဘာလို့ယူရတော့ဟောယူမယ်မရတော့ဘူး30ပြည့်တော့မယ် Oh my god ဘာပြောမိလိုက်လဲအဲ့အိတ်တွေမလာဘူးလားအဲ့အိတ်ဖြတ်လိုက်အဲ့အိတ်တွေမလာဘူးလားဘာလို့ခေါ်တာဆိုင်လေးအဲ့တက်အောက်မှာကြည့်နေလားအဲ့ဒါကြီးဖြတ်လိုက်ဆိုတာကိုဖြတ်လေဘာလို့ဟုံးစာထည့်ထားရလဲပြီးလဲပြီးတော့ပြတ်ကြောင်ဆိုင်လေးဖုန်းကအဆုတ်ဘလောက်တောင်ဆုတ်ဖုန်းကိုတုံးနေလေဆိုဒီမှာချင်းအခုလိုက်ထဲမှာကြည့်လိုက်ဒီမျက်နှာနဲ့ဒီအပေါ်မျက်နှာချင်းမျက်နှာကြီးကိုမဲတလဲနေအောင်အဲ့တက်ထားချင်းဒီမျက်နှာဒီစကင်ကာလာချင်းဘလော်ထဲမှာကြည့်လိုက်မသိရင်ကူလီထမ်းပြီးပဲပြန်လာသလိုလိုအုတ်ခဲထမ်းပြီးပဲပြန်လာသလိုလိုဟာမသိရင်ငါနေပူထဲမှာပဲတခုခုဘာဖြစ်ပြီးလှုပ်ပြီးပဲပြန်လာသလိုစိုက်ကအနေနဲ့ပြန်လာသလိုနဲ့ဒီရုပ်ဒီလောက်ချောတဲ့အနေအထားကိုဒီလိုမျိုးဖြစ်အောင်အသားအရည်ရိုက်တယ်တဲ့ကွာမဲဒီကောင်ဖုန်းဒီလောက်ဆုပ်လားမလီအဲ့လောက်ဆုပ်တဲ့ဖုန်းမျိုးဆောင်မသုံးသိဘူးမင်္ဂလာဖြစ်ပါစေတော့ရိုက်နေဘာပြရလေးတွေပါကုန်မယ်မင်္ဂလာဝဲဖြတ်မယ်ဆိုတဲ့တရားပေါ့ဟာဒီနေ့ဒီဘက်လိုက်နေနည်းနည်းကောင် ABC 2ပါနော်နည်းနည်းပြုတ်တော့ပါလေဘာလို့ပြီးမဲရောနေတိပါမဲတာပေါ့ ABC စောက်တာပဲတော့ဖြူလို့လေဟမ်အမမစားမယ်လေအောက်ရိုင်းကြရနော်သူများမင်္ဂလာတော့လာပြီးစောက်တာပဲတော့ဖြူလို့လေတဲ့မင်းငါဘက်ကအမျိုးတွေစောက်ခွာရိုက်လိုက်တဲ့ခါကြရမယ်စောက်ခွာတော့မရိုက်ပါဘူးနှစ်ဖူးတစ်ယောက်တစ်ချက်ဝိုင်းတောက်လိုက်ရင်မလေးမြေကြီးတန်းအောင်ပြန်ပူပွင့်အောင်အောင်မယ်စားမယ်စိတ်ဝင်လာဘူးလိုက်လိုက်မလိုက်လိုက်ရပြီABC ကိုဘလို့အုံနောက်နဲ့ယူလိုက်တာ။ဟာဘာလို့ဒါနှစ်ငိုင်းထဲတာ။မားချာမိတော့တာ။အင်းဒီဆေးပိုင်ခတ်လိုက်သေးတာ။ဟာမင်းကလေတော့မျက်လုံးအကြီးတစ်ချက်နဲ့တော့အကုန်လုံးဆွဲညှိသွားသေးတယ်လေ။ဩကဲခွက်လက်ပါ။ခွက်လက်ပါပြန်ပြင်လို့မရတော့ပါဘူး။ခွက်လက်ပါ။ပြန်ပြင်လို့မရတော့ပါဘူး။ခွက်လက်ပါ။မုံသွားစားပြီ။
ဟာမရကြောက်ကြီးတွေ့ပြီဟယ်လိုဟယ်လိုမရကြောက်ရှိတာအဲနာမည်တော့တည်တာပဲနော်ကျွန်တော်ရဲ့မရကြောက်ဘောကြီးဘောကြီးလေပါတဲ့မနာပါလေဆင်းပြီလားဘာလို့လဲဆင်းပြီလားဘာလို့လဲဘလော့ကလေးဆင်းပြီလားအတိုင်းမဲဝါတော့ဒီတူးလို့ပြောင်းပါအတိုင်းမဲဝါမေးကြောက်လေတကယ်ချူးတော့နာမည်တည်တယ်မလားဘာလို့လဲဆင်းပြီလားအဲ့တော့လောက်ရှာတော့မိမရှိတယ်ဟိုးဟာဟယ်လိုသားမေးရတန်းစီမိမယူပါတယ်ဒီမှာတရားဟိုမှာတရားဟိုမိမဆိုတာအရန်လဲတဲ့လူတွေနဲ့ဆောင်းထုံတဲ့လူတွေပဲရတာဘောပေါ့ဟမ်ဟဲ့နော်လဲတယ်မှာပါအဲဟိုမှာလဲတယ်တယ်မှာပါကျွန်တော်ကတော့ထုံလို့ယူလဲတဲ့ထဲမှာကျွန်တော်ပါတာပါသိရမလားဒီကသူပြောသလိုပဲသိရမလားအဲ့လိုကဘာပြောမလဲအဲ့တော့လဲလူနဲ့ထုံတဲ့လူနဲ့ပဲယူပဲဆိုတော့ကိုနေတူကတော့လဲလို့မိမရပြီးတော့ကျွန်တော်ကတော့ထုံလို့မိမရသွားတဲ့ထဲမှာကျွန်တော်ပါတာပါတို့စားတဲ့အစီအစဉ်ပါအစီအစဉ်ကဘယ်လိုမှသွားကြရမှာမဟုတ်ဘူးဖောပတ်ထမင်းပဲဖြစ်ပါတယ်လက်မှတ်ထိုးပွဲဆိုတော့နည်းနည်းလျှော်လိုက်မယ်ပေါ့နော်အာမင်္ဂလာဆောင်ကြရင်တော့ဒီထက်ကောင်းတာကျွေးမယ်လို့ထင်တာလေခြေတော့လေးမြင်ရတာအမှန်တကယ်ကနော်အမှန်တကယ်ရှိုင်းလေးကမင်္ဂလာဆောင်ပဲမသွားဘူးလို့ပဲလားမင်္ဂလာဆောင်မဆောင်ဘူးလို့ထားလိုက်မင်္ဂလာမဆောင်ဘူးလို့ထင်တာပဲပြောတယ်နော်မင်္ဂလာဆောင်မှုနဲ့ဆောင်မှုပေါ့ထားပါတော့ဒါကဒါသူကသူတခြားတယောက်နဲ့ဆောင်မှုနဲ့ဆောင်မှုတော့တိတ်တိတ်ပေါ့ဒါမဲ့ကျွန်တော်ပြောချင်တာကဗျာတည်မလားဟိုမင်္ဂလာပွဲတက်ဖူးတဲ့လူတွေလည်းတိပါတယ်ဖုန်ကြီးကျောင်းနဲ့ဟိုတယ်နဲ့ဘယ်ဟာပိုစားကောင်းတယ်ဘယ်လိုသိရတည်မလားဖုန်ကြီးကျောင်းမှာဆိုဗျာဒံပေါက်တို့ထောက်ပတ်တယ်ဝေါ်ဝါလင်လင်စားတယ်တည်မလားကောင်းကောင်းမွန်မွန်အာဟိုဟိုတယ်သွားတယ်ဆိုရင်တော့ဟိုတယ်မှာကြာတော့ဗျာဆိုတော့ဟာမုံလေးနှစ်တုံးသုံးတုံးလောက်နဲ့ကော်ဖီလောက်နဲ့တည်ရမလားပြီးလဲပြီးတော့အပေါ်မှာတည်ရမလားဗိတ်သိက်သွင်းစရာကွညွန်ကွညွန်ကွညွန်တည်ရမလားကျွန်တော်တို့မဟာချက်တည်မင်္ဂလာတိုးပြဝေးတဲ့ဘာဖြစ်တယ်ညာဖြစ်တယ်တို့သမီးဘသူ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 ဆိုတည်မလားတည်မလားတို့သမီးက15ရက်15မိနစ်လောက်ကြာဗျာအဲ့ဒါကြီးကိုစောင်းပြီးတော့အောက်မှာတည်ရမလားဟိုဟိုမစားလည်းမစားစားရင်လည်းတိတ်စားမကောင်းနဲ့မုံကြီးကြီးပြီးတော့ဟာဦးညာမင်္ဂလာဆောင်ညဒီထက်ကောင်းကောင်းဟိုတယ်မှာကျွေးပါမယ်ဆိုငါဟိုတယ်မှာသူ့ကိုဘာကျွေးရမယ်လို့ထင်နေရဒီကောင်ဘာစားရမယ်ထင်နေရလဲမသိဘူးဒီမှာပြမှာပြဟာစက်တာဟင်းထောဘတ်ထမင်းရေခဲမုတ်လို့ပြောနေတော့ဟိုအနောက်မှာကြည့်ဦးမင်းခြေတော့လှန်ပြရနေငါအခုမှကြည့်မြဲချင်းမင်းအဲ့လိုစားမယ်ကိစ္စဖုန်းကြောင်မှာဆိုမင်းဒီလောက်စားဝဝလေးလေးစားဝမင်းလိုက်ပွဲတည်မလားကြိုက်တလောက်တောင်းစားလို့ရတယ်မင်းဟိုတယ်မှာမင်းလိုက်ပွဲလို့မရဘူးသိရမလားအဲအဲ့လိုမျိုးအုံနောက်ကွာကွာညံတိန်နေလို့ပြောနေကောင်စိတ်ကကောက်အောင်မသိရမလားရပ်ပူပူနဲ့စိတ်ကကောက်အောင်မင်းမပြောတော့ပါဘူးထားလိုက်ပါတော့ကိုယ်တငယ်ချင်းဆိုလှုပ်ပေးလိုက်ပါတယ်မဆက်ဘူးနော်။ဒါလည်းမပြေတော့။ပြန်မပြေတော့လား။မပြေတော့လေတော်ယူဟာဘောမှာတက်တက်မှာတယောက်ပဲ။ဟာ။ဟိုကအပီဂျီအပီဂျီငါကျွန်တော်လောမလို့လေ။ဟုတ်ရစောင်းနေရ။ဆက်တက်မှာတက်တိုင်းနဲ့ပြေပါယူပါ။ဟဲ့လား။၃နှစ်ပဲ။ဟုတ်လားမဟုတ်ဘူး။၃နှစ်ပြီးဘာလုပ်မှာလဲ။ငနေနေရှိပါဘူး။တို့မင်္ဂလာစာချုပ်ကလေးကဘယ်နာဝယ်ရလဲမသိဘူး။အဲ့လိုမျိုး expire date ပါတယ်။အဲ့လို၃နှစ်ပဲချုပ်ရတာလေ။အဲ့ဒီလက်ထက်ငါအဓိကအဲ့လက်မှတ်မထိုးခင်စာချုပ်ဝယ်အချိန်ညာကိုနေတို့လေးဖုန်းဆက်ပြီးမေးရမှာ။ကိုနေတို့အဲ့လို expire date ပါတဲ့စပါရတဲ့ပါတယ်အဲ့လိုမျိုးစာချုပ်ကဘယ်နှဝယ်ရလဲလို့အဲ့လိုမျိုးပြောမလားဘယ်နှဝယ်လာပါပြင်ခက်ဆန်တော့ဝယ်ရအောင်ဟာတော့ရိုက်ချင်လာလားတော့ပြင်ပါလေရရတော့ပြင်ပါဟာတော့ဝယ်ရိုက်ခင်အောင်ကိုရီးယားမင်းသားတွေပဲသူတို့စွတ်စွတ်ပြက်ပြက်တရားမှမပါဘူးဩအရင်သွားစားလိုက်မယ်ဟုတ်အရင်သွားရတယ်မယ်ပြင်မဆက်စားမလားစောင့်တိပြဘူးလားစောင့်တိပြခါးပါတယ်ခါးပါတယ်လားရမ်းရမ်းကားဘူးရမ်းရမ်းကားမဟုတ်ပါဘူးစောင့်တိပြပါလားခါးတော့နည်းနည်းနာတယ်ဟမ်မင်းတကယ်စောက်ရုပ်အယုတ်တမာကွာဖုန်းကြီးကြောင့်မှာမင်းချက်ချင်းလည်းငင်းမြို့မြို့မင်းမမြို့ရင်မင်းအဲ့ဒီရေမြို့မှာတိလာဘယ်နောက်မှာရေကန်နေဗျာစောင်းပြောတာဒီစောင်းကိုပြောတာတကယ်ဟမ်ရစီတငင်းနားစက်ကနေပိုက်ကြောင်းနေတာရှက်ရနေဘယ်လိုပြောတော့ဘယ်လိုပြောရရစီတကယ်နားလည်းအိမ်ကပေးသားလို့ယူလိုက်ရတဲ့ကောင်လေးပါဆူဆူဟာတတော်ဆယ်လီလေးတော့ငါပြောတော့ငါပြောတော့တဲ့နေတူကတော့ဘလိုဟုတ်တယ်လေကိုပြောမဟုတ်လို့လားအိမ်ကပေးသားလို့ယူလာလေဒီနေ့ကတော့ငါအပီဒီယိုစားနေတယ်ဒီတော့ဘလိုလဲမှာတိုးတိုးနဲ့ခိုးပြောနေတာအိမ်ကပေးသားလို့ယူလာဟီဟီဟီလာလို့နာမင်းဆက်သားတော့ငါတို့ရေထဲတွန်းကြတာတပုန်ရိုက်ပြီးပြောတော့ညီလေးတပုန်ရိုက်ပြီးပြောတပူရိုင်းလာသူတို့သမီးရီမယ်သူတို့ကမရီတဲ့မရီဘူးအော်အဲ့ဒါသူကရှိတယ်ဒါကိုရအဖွဲရကောင်မလေးပြောအဲ့ဒါအလုပ်ပြုတော့ပါဘာလို့လဲဟမ်တပူထောက်ထားတပူတပူပြုတ်ကြပြောင်းဟဲ့လက်မှတ်ထိုးနေတဲ့ချိန်ပြုတ်ကြဟမ်တပူရိုင်းနေတဲ့ချိန်အမမိဘရတဲ့ခွေးနေတဲ့ချိန်ဒီစီလက်ရှိဟောနမိတ်ကောင်းတာပြောပြန်ဟုတ်ဟုတ်တယ်ဟုတ်တယ်ချက်ချောင်းပုံပြုတ်ကြစောက်ကျိုးနေမျက်လုံးနဲ့ထိုးနေတယ်မျက်လုံးလေးတော့ကြဲသွားဟိုတော့အဲ့မင်္ဂလာဆောင်မှာအဲ့မင်္ဂလာဆောင်မှာအဲ့လိုတက်မလားဟိုဟိုဓာတ်ပုံပြရတယ်ဓာတ်ပုံရှိရတယ်အဲ့လိုထောင်ထားဓာတ်ပုံတွဲရိုက်ခိုးတယ်အဲ့ဒါကြီးပြုတ်ကြဖောင်းလို့ပြောတော်သေးရအမှန်တည်းပါရှင်ကွဲထွက်သွားမှာငါမင်္ဂလာဆောင်မင်းတို့မခေါ်တော့တဲနောက်လာပါလေ
ဒီလိုလေးခဏကြီးပဲလို့ပြောရမယ်။ဘာလဲ။တို့တမီးအဖေနဲ့တော်တယ်။မင်းကိုကြည့်ပြီးတော့လာ။တို့တမီးအဖေမင်းကိုကြည့်ပြီးတော့တိုင်းတော့နေတာလေ။အခုကြမှာကြားတယ်ဘလို့တဲမှာ။ပါတီလာသူမင်္ဂလာဆောင်တော့ဘလို့ခံစားရလဲဘာလို့မရမှာမဟုတ်သူအိတ်တွေလိုက်နေရမှာဟာခုနလာတော့အချိန်မှာဆိုင်းမုံလို့မဟုတ်အနည်းသက်တော့သူမိမအရင်ပေးကြည့်ယူရဘလို့ယူရတဲ့တကယ်ချင်းကိုရောအုံတော်ပါဘူးပါပြောလိုက်နှစ်ယောက်တော့လာဆင်းအောင်အကြီးတကယ်ချင်းကိုယူလာအောက်တန်းကြနကာပြောပြမယ်ဆိုရင်အားလုံးတိအောင်ပြောပြမယ်ဆိုတော့ကျွန်တော်ညီရဲ့တကယ်ချင်းအရင်ခောက်ခောက်ကိုလိုမျိုးကြော်လိုက်တာဗောလေတဲ့မလားလိုမျိုးအဲ့လေဘလိုခံစားရလဲ HDR ကိုဗီဒီယိုကောခေါ်ပြီးပြောမယ်လောက်ရဲလားဟာငါလို့ပါအားရဘလိုပါလဲဗီဒီယိုလဲဗီဒီယိုလဲဟမ်ဗီဒီယိုလဲဗီဒီယိုသူကောလဲဗီဒီယိုကောပြီးဗလာမရမှာအဲ့ဒါတွေကမမေ့ထင်ပါလဲအဲ့တက်တာတက်တာလဲဗလာမယ်နော်ဗလာမယ်ဒီစီမင်္ဂလာတော့မှာအမှတ်တရလေးတစ်ခုဖြစ်သွားအောင်အော်သိတာပါအုံဗလာသားလို့ချမှာပဲဖြစ်ပါတယ်ကိုရောရိုက်လို့ပြီးပြောနော်ဟုတ်ကဲ့ပါဆိုးဆိုးရဲဟုတ်ကဲ့ပါအာဒိုရရှိကိုတန်းလန်းလောက်ရှောက်ပြီးပါလားတော့နေတော့မင်းတကူကူတော့အမတ်တရားဖြောက်အောင်လှုပ်ပေးရမယ်လေအဲဒီရုပ်ကြီးရတယ်ကွာအဲ့ဒါကြောင့်အဲ့ဓာတ်ပုံတွေဒီနေ့ pre wedding အဲ့ဒီနေ့ဓာတ်ပုံတွေတော့ရိုက်တာအဲ့သူ့ဘက်ကြီးကိုလဲကြည့်နေလို့အဲ့နာဓာတ်ပုံတွေမလာတာဘာဖြစ်လို့ငါအဲ့ဒီပုံတွေကရုပ်ဆိုးလိုက်လားလို့ကိုယ့်ကိုတွေးနေတာအာဟိုဘက်လေးတစ်ချက်ငေးလိုက်မကြီးနဲ့တော့ကြည့်လေအဲ့ရုပ်ကြီးကြည့်ပါလားရှိုင်းရဲ့စနေမှာအဲ့ရုပ်ကြီးဖြစ်ပြီဗော Oh my god တို့သားပဲပါတယ်တို့သမီးကပါတို့သမီးလည်းကိုယ်လိုထိုင်ကလေးပါလားခင်ဗျာဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အေးညခိုင်းတို့ညလည်းတော့တလားညလည်းအဲ့ဒီဥစ္စာကိုဘလော်တော့မပါဘူးအဲ့ဓာတ်ပုံတော်တော်ပြောဖို့ကောင်းတယ်မေမေတော့ဘယ်လိုလဲ။ဒါကတော့ဘုံရင်းဖွေးနေရလို့တင်တယ်။ဘယ်လိုလဲ။ဒါကလေးပဲ။ဒါကလေးပဲ။ဘယ်လိုလဲ။ဒါကလေးပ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 ဲ။ဘုရားသမီးမရှိတော့မင်းငါ့ကိုဝိုင်းပြီးဆေးဝိုင်းထိုးနေတာ။အေးဒီဘုံရင်းဖွေးနေရလို့ဖြစ်လောက်တယ်။အော်ဘောလိုက်တော့။အော်ဘုရားသမီးရောအမေမလို့မသိရမင်းတို့သမီးအဖေကြနေအမေလက်ကလေးတွဲပြီးခေါ်လာပေးတာဗျာအကူကအမေဟောမသိရင်သူ့ဖေစီကနေပြီးငါတို့သမီးထုတ်လာတာကြာနေအဲအမေတို့သမီးရောဆိုနေအမေဘေးနာအိမ်နဲ့ဘေးနာဆလင်းဘက်အိမ်နဲ့အမေလက်ကလေးတွဲပြီးခေါ်လာပေးတာအမေဟောခေါင်းလေးဗျာခေါင်းလေးခေါင်းလေးဗျာရိုးတိပြာသားတို့ခေါင်းလေးဗျာအဲ့ဒါပို့ရလက်စလေးကြွားပါဟုတ်တယ်အာတယောက်ချင်းမင်္ဂလာဆောင်တာတယောက်ချင်းဆောင်တယ်မပါဘူးဆောင်ကြည့်တာမဆောင်ဘူးလို့ကဲရပြီရပြီတရိုးသားသွားမယ်လားတရိုးသမီးနဲ့ကိုရင်းနဲ့တရိုးသမီးနဲ့ကိုရင်းနဲ့ရိုက်မယ်မြင်းနဲ့ဆိုရင်ရပြီတပါဝလာပါဝလာဘာဝနဲ့ငါနဲ့မရရတယ်လေမင်းတို့ကောင်းနေရတယ်။မင်းကညီလေးကရေးမကြည့်ညီလေးကရေးမကြည့်သွားလိုက်တော့။အော်အဲ့လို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 ။ဟုတ်ဓာတ်ပုံက။ယေးမင်းကိုကဘေးထဲမှာတော့ထိုင်နေရတယ်။အမေသူကအမလီ Wi-Fi ဒီအဒီအောက်လိုက်ဒီအောက်လိုက်ဆိုရင်မှကြည့်နေတယ်ဆိုင်းလေးတငယ်ချင်းတွေဘာတွေရှိရင်တခါတည်းပြောထားမယ်နော်။မင်းတို့မင်္ဂလာဟဲ့လားတက်မလား။ကိုမိမကိုပိုင်မဖိတ်။မပိုင်မဲနဲ့တည်ရမလား။အဲ့လိုမျိုးမိမကြောက်ရမယ်လို့ဘာလို့ညာလို့ဆိုရင်တော့နော်ဆိုင်လေးကိုမဖိတ်တာကောင်းတယ်ဟလာနော်မင်းဒီလောက်ထိဆေးထိုးတာမင်းအခက်မသိရင်နော်ကိုရီလိုမျိုးချစ်ချစ်ခင်ခင်ဂျင်းဂျင်းနာနာမဟုတ်တဲ့ဇုံတွဲဆိုရင်မင်းဒီနေ့မင်္ဂလာဆောင်ပြီးညမနေကိုကွဲသွားနိုင်တဲ့အနေထားတရားလောက်မှမင်းရှိရဲဆေးထိုးတာဟလာနော်ဒါတစ်ခါလေးပြပြတာဒါကိုရီကကိုကရကိစ္စမရှိဘူးဆိုင်လေးဆိုလည်းပြောမနာဆိုမနာကိုညီလေးဖြစ်တယ်လို့အဲအဲကိုမိမဆိုလည်းဒါကွာပိုင်ပြီးသားတည်ရမလားနသိပြားတည်ရမလားဟိတ်ဆိုတယ်တည်ရမလားတိတ်ပြားနဲ့အဲတည်ရမလားအဲ့လိုမျိုးမလို့ကိုရအဲ့လိုမျိုးဆိုင်လေးကိုဖိတ်လို့ရတယ်မလားအဲဒါဆိုတော့ရီရတယ်မဟုတ်ဘူးတည်ရမလားအဲမိမရေအဲ့လိုမဟုတ်ပါဘူးတည်ရမလားကိုကကဘာဖြစ်တယ်ညာပြအဲ့ဆိုတော့ဖိတ်မနေတာအဲ့ဆိုတော့ bro တည်ရလားဒါနော်မနေ့မင်္ဂလာဆောင်ပြီးညာကြံကိုဘွားကိုတွေးကဲတကယ်ယူလာလားမခံစားချက်လေးပြောပါဟိုကမျက်မှန်ပါပါလားရှိလားခံစားချက်လေးဟုတ်ရဲ့ဟုတ်ရဲ့လေးရအောင်ပြစ်မယ်သူနဲ့ဘယ်လိုပါ့ကြီးအားသေးတယ်တလားတေးလားအားသေးတာမပါဘူးအားသေးတာမပါဘူးဒါဆို400လောက်ဖြစ်ရမှာ400လောက်ဆိုငါတဲ့ရုပ်ဆိုးရကောင်းနေရမှာပေါ့ PC ရဲ့လက်မှတ်ထိုးပွဲလေးอ่ะဆိုရင်တော့ဖြစ်ဟိုတော်တော်ချုပ်ဆုံးသွားရွယ်ဖြစ်ပါတယ်
မင်္ဂလာဆောင်ပါလေဒီလိုပဲအောင်မြင်စွာနဲ့ပြီးဆုံးသွားဖို့ကျွန်တော်တို့ဆုတောင်းပေးလိုက်ပါတယ်။ဒါမင်္ဂလာတော့မဟုတ်သေးဘူး။တို့သမီးကတော့ခဏလေးပါတယ်။အဲ့တော့နောက်၄လ၅လနေတကယ်ဆောင်ပြစ်မဆောင်ပြစ်ကိုကျွန်တော်တို့နောက်ထပ် vlog လေးတစ်ခုနဲ့ထပ်ပြီးတော့တက်လာပါဦး။ကဲအဲ့တော့တလောက်ပါပဲ။အားလုံးကြည့်ကြတဲ့ကောင်မဖိတ်တော့။ဘာပဲဖြစ်ကျွန်တော်တို့ချစ်ကိုကြီးကိုပေါ့နော်။ဒီတစ်ယောက်ကပထမဦးနဲ့နောက်ဆုံးဖြစ်သွားဖို့ဆုတောင်းပေးလိုက်ပါတယ်။ရင်ထဲကနေပြီးတော့လိုက်လိုက်လဲလဲနေပါ။ကဲ ABC တက်ငါတို့တကယ်ဆုတောင်းပေးအောင်။ဆမိုင်း။အေးအေးပါတယ်ပါတယ်ဘယ်ကဲဆူတောင်းပြရအောင်ပထမဦးဆုံးနဲ့နောက်ဆုံးတယောက်လေးဖြစ်ဖို့အတွက်ကျွန်တော်ရင်ထဲအသေးလေးကနေဆူတောင်းပြလိုက်ပါတယ်ပထမဦးဆုံးနဲ့နောက်ဆုံးတယောက်ပါဟုတ်ပါတယ်ခေါ်လာပါအဲ့တော့ဘယ်လောက်ပါပဲအားလုံးရှင်းနေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်အကုန်လုံးကရှောက်ပြောနေတာပါရောက်ဆက်လာလေအကယ်ပြောနေရလေလဲပါပါတယ်ဩအေးဂျမ်းမပြစ်ပြအောင်နော်အဲ့တော့အားလုံးပဲဘိုင်ဘိုင်ကဲဘိုင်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 တရာတကားပါငါစောင့်ညောင်ကြီးကဲဆိုတော့ကဲအတီတွေရောစတာတွေရောနောက်တာတွေရောနဲ့ဘယ်တော့လဲရိုက်ပေးသွားဆေးလဲထိုးသွားတဲ့ကိုယ့်ရဲ့သိရမလားကိုညီလေးကိုကျေးဇူးတင်ပါတယ်လို့သိရမလားဒီလိုမျိုးဒီလိုမျိုးဆေးထိုးဒီလိုမျိုးသိရမလားဘလော့တွေရိုက်ပေးဒီလိုမျိုးဆေးထိုးသွားတဲ့အတွက်ဒါသိရမလားဒါဟိုကိုယ့်ရဲ့ပေါမလေးကအဲဒီလိုမျိုးတိုက်ခိုက်လာမဲ့နောက်ဒန်တွေကိုလည်းခံနိုင်ရင်ရှိသွားတဲ့တော့ဒါတဖက်တလန်းနေကျေးဇူးတင်ပါတယ်လေအဲသိရမလားအလိုမျိုးပါသိရမလားအာနောက်ပိုင်းကြရင်ဗျာဒီထက်ရောတဲ့ဆေးထိုးရဲ့ဒန်တွေကတော့ကိုယ့်ရဲ့ကောင်မလေးကဖြုံတော့ရှိတော့မှာမဟုတ်ဘူးဒီထက်ကျန်းတဲ့ဆေးထိုးနည်းရှိခဲ့သည်ရှိတော့တော့ရန်ပြင့်ပြဲမှာပေါ့လေဒါမဲ့ဒီလိုမျိုးဆေးလေးနည်းနည်းလေးကြိုထိုးပေးထားတော့လေအဲအဆင်ပြေတာပေါ့ရံပြည့်ရနေနဲ့နဲတာပေါ့သိရမလားအဲ